မင်္ဂလာပါရှင်ဖေဖော်ဝါရီလ10ရက်နေ့မနက်ပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မရွှင်းရည်ဒီပါရှင်ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ကျွန်တော်တို့ဒီမုံကြည့်ရဲ့ခါမှာတော့မင်္ဂလာပင်လယ်ရောအနောက်တောင်ပိုင်းမှာတိုင်အသင်းတန်ဖြစ်ထွန်းနေပြီးတော့ကပလီပင်လယ်ပြင်တဲ့ကျန်မင်္ဂလာပင်လယ်ရောမှာတိုင်နှင်းငယ်ဖြစ်ထွန်းနေအောင်တွေးရပါတယ်မြန်မာနိုင်ငံပေါ်မှာကတော့တောင်ပိုင်းဒေသတွေနဲ့မြောက်ပိုင်းဆုံးဒေသတွေမှာတိမ်အသင်းတန်ဖြစ်ထွန်းနေပါတယ်။ကျန်ဒေသတွေမှာတိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်။ဒေသခံနိုင်မှုခန့်မှန်းချက်တွေကတော့ရခိုင်ကန်ယူရံမြို့ကကျွန်မကန်ယူရံမှာတနအယူ၈မိုင်ရနေ၁၂မိုင်နဲ့မော်နက်တင်လိုက်ကန်ယူရံတချောင်းမှာတနအယူ၁၅မိုင်ရနေ၁၈မိုင်တို့တိုက်ခတ်နေပါတယ်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီကနေ့အတွက်ခန့်မှန်းချက်တွေကတော့စစ်တွေ၊မကွေး၊ပသိမ်၊ပဲခူး၊ရန်ကုန်၊မော်လမြိုင်၊ဖအံနဲ့ဒဝယ်စတဲ့တောင်ပိုင်းဒေသအားလုံးဒီပါမှာနေသားနိုင်တယ်လို့ခန့်မှန်းထားပါတယ်။အမြင့်ဆုံးအပူချိန်အနေနဲ့ကတော့ဖက်အံမှာ38ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါရှင်။ဆက်လက်ပြီးတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီကနေ့အတွက်ခန့်မှန်းချက်တွေကတော့ဟာခာ၊မြတီနာ၊မုံရွာ၊မန္တလေး၊လာရှို၊တောင်ကြီး၊ဟဲဟို၊ကျိုင်းတုံ၊လွိုက်ကော်စတဲ့မြောက်ပိုင်းဒေသအားလုံးမှာလည်းနေသားနိုင်တယ်လို့ခန့်မှန်းထားပါတယ်။အမြင့်ဆုံးအပူချိန်ကတော့မန္တလေးမှာ32ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါရှင်။မိုးရွာချိန်ခန့်မှန်းချက်ဒီအနေနဲ့ကတော့မြန်မာတိုင်းနိုင်ငံလုံးဒီပါမိုးရွာဖို့အလားအလာတွေမရှိသလောက်ညှော်နေနိုင်တဲ့အတွက်ကြောင့်မိုးရွာချိန်ကြီးက20မီလီမီတာအောက်သာရှိနိုင်ပါရှင်။ညာပူချိန်ခန့်မှန်းချက်တွေကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်ဒေသတွေမှာ9ဒီဂရီစင်တီဂရိတ်ကနေ30ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကျန်ဒေသတွေမှာ17ဒီဂရီစင်တီဂရိတ်ကနေ22ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါရှင်။မြန်မာပင်လယ်ပြင်ခမန်းချက်တွေနေနေရတော့မြန်မာကန်ယူရန်တခြားနယ်ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအင်းငယ်ရာနေလှိုင်းသင်းတင်းရှိနိုင်ပါတယ်။လှိုင်းမြင့်နေရတော့တပင်းရာနေ3ပီလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မန္တလေးမြို့နယ်အနီးတစ်ဝိုက်9ရက်စာခမန်းချက်တွေကတော့လာမယ့်9ရက်လုံးမှာမန္တလေးမှာနေသားနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့33ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။ရှောင်ကုန်မြို့နယ်ညီတိုက်ခမန်းချက်ကလည်းလာမယ့်9ရက်လုံးရှောင်ကုန်မှာနေသားနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့36ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။နေပြောနယ်ညီတိုက်ခမန်းချက်ကလည်းလာမယ့်9ရက်လုံးနေပြောမှာနေသားနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့33ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိရဲမြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။